ဘာကြီးတယ်လို့စင်ကိုင်းဌာနတသားမီလေးတွေနေ့စဉ်ဖျားဝတ်တဲ့ပြုချိန်ပြန်လေစလို့ရလာပါပြီအဆောင်ကြီးပြန်လေပြပြန်ဟိုဘီသွားကြည့်အတွက်တသားမီလေးတွေမိုးလာသည်ဖြစ်စေလေတိုက်သည်ဖြစ်စေပုံမှန်နေ့စဉ်ဖျားဝတ်တက်ခွင့်ကုသိုလ်တွေလုပ်ခွင့်ရှားသွားတဲ့ဓမ္မဗိမာန်ကြီးဖြစ်သွားပါပြီ။အဲရှင်တို့ထားကြတော့ရှင်တို့မှာအားလုံးအမြဲတမ်းကုသိုလ်တွေရရှိနေမှာပါ။ကုသိုလ်ရင်တမမီလေးတွေနေ့စဉ်ဖျားကိုပြုရတော့မှာပါ။ဒါမျိုးလေးအကုန်လုံးတန်းစီနေတယ်။ဟိုမှာအားရည်သမီးတွေဖျားရှိခိုးဖျားရှိခိုးဆရာမလေးကနမခေါ်ခြင်းသူစစ်ချင်းဒါပြုလုပ်နေတာပါဖျားကျောင်းဆောင်ဓမ္မယုံနေမှာနေရာချထားပြီးခြင်းဖြစ်ပါတယ်အသစ်တွေရှောက်လာတာတွေလည်းညာစွာရှိနေတဲ့ကြောင့်ပြန်လေနေရာပြန်ချထားနေတာပါပြန်လေနာမည်အစင်တကြကောက်ချင်းနေရာပြန်ထားခြင်းစင်တကြဖြစ်စေရန်ဆရာမလေးမှစစ်စစ်နေတာပါရောအောင်လားဒါမိမိလေးတွေရဲ့နေ့စဉ်ပြုသမျှကုသိုလ်အားလုံးပြုသပြေတာအားလုံးလေးတွေရတယ်ကင်းဝေးပြီးတော့ကိုယ်စိတ်နှပြချမ်းသာချမ်းသာတော်မူကြပါစေ